ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအလေးကတော့ခင်ဗျာတန်ဃာတဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာငါးဘက်ထွက်ရင်တန်တရာတဲ့အေယာမပလဲကြီးဟာရှာဖွေတွေ့ရှိခဲ့သောတန်ဃာတဲ့သူ့ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နော်ငါးဘက်ထွက်ရင်တန်တရာတဲ့အေယာမပလဲကြီးဟာရှာဖွေတွေ့ရှိခဲ့သောတန်ဃာတဲ့ကတော့ပလဲလုံးလေးများကိုကမာကောက်များမှရရှိပြီးငကလက်စွပ်ဆက်သဖြင့်လဝတ်လက်စာယတနာများတွင်ထည့်သွင်းပြုလုပ်ကြပြီးဈေးကွက်တွင်ရောင်းချကြသည်ကိုမြင်တွေ့ဘူးကြမှာပေါ့နော်။ထို့ဖြစ်၍ဖလက်ပိုင်နိုင်ငံပင်လယ်ကမ်းဆက်တွင်နေထိုင်သောတန်ဃာတဲ့အမျိုးသားတဦးသည်ကံကြမ္မာအလက်တောင်တစ်ခုကြောင့်ကံကောင်းထုံးမစွာဖြင့်ရှားပါလာတဲ့အေယာမပလဲကြီးကတွေ့ရှိခဲ့ပါတယ်နော်။တန်ဃာတဲ့အမျိုးသားသည်ဖလက်ဝန်ကမ်းရိုးတဲ့တွင်စားဝတ်နေရအတွက်ငါးဘက်ထွက်ခဲ့ရာမထင်မှတ်ပဲ85ပေါင်4ချိန်ရှိသောကပအကြီးဆုံးဖြစ်တတ်မှတ်ခြင်းခံရသောပလဲလုံးကြီးဟာတွေးရှိခဲ့၍အံ့အားသင့်ခဲ့ရပါတယ်။ထို့သောတန်ဃာတန်သည်ထိုပလဲကိုတွေးရခဲ့တော်လဲရောင်းစားခြင်းမရှိပဲမိမြတန်ဝန်ရှိသူကိုလည်းသူမသိခဲ့ပါဘူးနော်။နောက်ဆုံးတွင်အဲ့မျိုးသားသည်ဒေါ်လာတန်တရာတန်ဖိုးရှိတဲ့ပလဲကြီးဟာနမဲကြီးပြတဲ့တစ်ခုတွင်တွားရောက်ပြီးတင်းဤထားသည်ဟုသိရပါတယ်နော်။ချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်တာလည်းဖြစ်ပါတယ်အားလုံးပဲကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ